ရှေတုန်းကတာယာလှပတဲ့ပါရှားပြည်မှာနှစ်တစ်နေ့ရဲ့ပထမဆုံးနေ့ရက်ကိုပျော်ရွှင်စရာကောင်းတဲ့နေ့ရက်ဖြစ်သတ်မှတ်လို့ရှိခဲ့တဲ့အဲ့ဒီနေ့ကိုရောက်တဲ့အခါပါရှားတစ်ပြည်လုံးမှာရှိတဲ့လူတွေဟာသူတို့မှာရှိတဲ့အံ့ဩစရာပစ္စည်းအသစ်ဆန်းတွေကိုဆိုလ်တန်ဘုရင်ရဲ့ရှေ့မှောက်ကိုယူဆောင်လာကြပြီးဘုရင်ကိုလက်ဆောင်ပန်းနာဖြင့်ဆက်သကြတယ်။အဲ့ဒီနေ့မှာပါရှားကိုဆင်းရဲတဲ့အိန္ဒိယမျိုးသားတအူရောက်လာတယ်။အဲ့ဒီအိန္ဒိယအမျိုးသားကသူ့စီမှာထူးဆန်းတဲ့မြင်းကောင်ရှိတဲ့အကြောင်းအားလုံးကိုကြေညာလိုက်တယ်။ပြီးတော့သူကကျုံမြင်းကိုတော့ချီးကျူးတယ်ဗျာသူ့ပုံစံကိုချီးကျူးနေတာမဟုတ်ဘူးသူလုံနိုင်တဲ့ဟာကိုချီးကျူးနေရပါသူကကျုပ်သွားခြင်းနဲ့ဘယ်နေရာမှာဆိုပို့ပြီးတယ်တကယ်လို့ဘရင်ကဒီမြင်းကိုယူခြင်းနေဆိုရင်တော့ဒီမြင်းရဲ့အစွမ်းဘယ်လောက်ရှိတယ်ဆိုတာကိုပြပေးမယ်မြင်းပိုင်ရှင်စကားကိုကြားတော့ဘရင်ကြီးကအခုလိုမိန့်နေကောင်းပြီလေဒီမြင်းကိုမောင်မင်းကစီးပြီးတော့ဟိုနားကတောင်ကိုကြော်သွားလိုက်ပြီးရင်ငါစီကိုထမ်းလက်တက်လက်ယူပြီးတော့ပြန်လာခဲ့ဟုတ်ပြီလားဘရင်စကားဆုံးတာနဲ့အိန္ဒိယမျိုးသားလည်းသူမြင်းပေါ်တက်ပြီးတောင်ကျော်လွှားနိုင်ဖို့ဇက်ကုံဖွင့်လိုက်ပါတော့တယ်ခဏအတွင်းမှာပဲလူရောမြင်းပါလေထဲရောက်ပြီးမြင်ကွင်းကနေပျောက်သွားတယ်ဒီလိုနဲ့မကြပါဘူးအိန္ဒိယမျိုးသားကသူ့မြင်းနဲ့တူတူပြန်ပေါ်လာပြီးဘရင်ရှေ့မောက်ရောက်တာနဲ့လက်ထဲမှာကင်လာတဲ့ထမ်းလက်ကိုကမ်းပေးလိုက်တယ်အဖြစ်ပြက်အဆဆုံးကိုမြင်လိုက်ရတဲ့ဘရင်ကြီးကမြင်းကိုဝယ်ယူဖို့ကမ်းလှမ်းလိုက်တယ်ဒါပေမဲ့အိန္ဒိယအမျိုးသားကမြင်းကိုငွေနဲ့မရောင်းချင်ဘူးတီတော့ဘရင်ကြီးကိုအခုလိုပြောလိုက်တယ်ကျွန်တော်မျိုးမြင်းကိုရောင်းတာငွေကိုမလိုချင်ဘူးအဲ့ဒီအစားဘရင်ကြီးရဲ့သမီးတော်ကိုပဲယူပါရစေအိန္ဒိယမျိုးသားရဲ့တောင်းဆိုစကားကိုကြားတော့မတရက်ကြည့်နေတဲ့နန်းတွင်းရာရှိတွေကဟားတိုက်ရေမောကြတယ်ဒီအဖြစ်ပြက်ကိုမြင်တွေ့နေတဲ့ဆိုလ်တန်ရဲ့သားတော်အိမ်ရှိဆန်ကအိန္ဒိယမျိုးသားရဲ့တောင်းဆိုချက်ကိုဖခင်ကလိုက်လျောမှစိုးရိမ်နေတဲ့ဒီတော့အိမ်ရှိဆန်ကဘရင်ရဲ့နားကိုကပ်ပြီးခမဲတော်ရဲ့သမီးတော်ကျွန်တော်မျိုးရဲ့အမတော်စော်ကားခံရအောင်တော့မလုပ်ပါဘူးနော်ဒီလိုသုံးမရတဲ့လူမွဲနဲ့တော့မပေးစားလိုက်ပါနဲ့သားတော်ရဲ့စကားကိုကြားတော့ဘရင်ကြီးကအခုလိုပြောပြတယ်ဒါဒီလူကထူးဆန်းတဲ့သူ့ရဲ့တရိษံအတွက်စုလက်လိုချင်နေတာအဲ့ဒီထူးဆန်းတာကတကယ်လားဆိုတာကိုသိချင်တယ်ခမဲတော်ကတော့ဘယ်ရင်ရှိဆန်မင်းသမီးကိုမှအဲ့ဒီလူနဲ့မပေးစားချင်ပါဘူးဒီတော့သူနဲ့အပေးယူမလုပ်ခင်သားတော်ကသူ့ရဲ့မြင်းကိုသူ့လိုမျိုးစီးကြည့်တာကိုခမဲတော်မြင်ချင်တယ်ကွဘရင်ကသားတော်ကိုမြင်းစီခိုင်းမဲ့စီစဉ်ကိုအိန္ဒိယမျိုးသားကသဘောတူလေတော့အိမ်ရှိဆန်လည်းမြင်းပေါ်လွှားကနေခုန်တက်လိုက်တယ်ပြီးတော့စံကြိုဆွဲပြီးလေထဲကိုတက်သွားတယ်အိန္ဒိယမျိုးသားကအိမ်ရှိဆန်ပါလို့ရမယ်ဆိုတာမမာရသေးခင်မှာပဲမြင်းကလေထဲကိုမြင့်ကြီးတက်သွားပါတော့တယ်အိမ်ရှိဆန်ကမြင်းရဲ့ပထမဆိုင်ကြိုပဲဆွဲပြီးတက်သွားတာပါဒီဖြစ်ပျက်ကိုတွေးလိုက်ရတဲ့အိန္ဒိယမျိုးသားကဆိုလ်တန်ဘုရင်ကြီးဘက်ကိုလှည့်ပြီးအလန့်တကြားနဲ့အခုလိုပြောလိုက်တယ်တကယ်လို့အိမ်ရှိဆန်အန်ဒီရဲ့တခုခုဖြစ်ခဲ့ရင်ကျွန်တော်မျိုးကိုအပြစ်မတင်ပါနဲ့လို့ဆုတောင်းပါတယ်တကယ်လို့ဘရင်ကြီးရဲ့သားတော်အိမ်ရှိဆန်ကကျွန်တော်မျိုးကိုအခွင့်အရေးပေးတယ်ဆိုရင်မြင်းနဲ့ပတ်သက်ပြီးတော့သူတည်ထားတဲ့ဟာတွေကိုပြောပြပေးမလို့ပါမြင်းရဲ့ဒုတိယစိုင်းကျုပ်ကိုသူမတွေ့ဘူးဆိုရင်တော့ဒီကိုပြန်ရောက်လာနိုင်မှာမဟုတ်ပါဘူးအိန္ဒိယမျိုးသားရဲ့စကားကိုကြားတော့ဆိုလ်တန်ဘုရင်အကြီးကျယ်ဒုက္ခရောက်သွားတယ်အိန္ဒိယမျိုးသားကဘုရင်ကြီးကိုစိတ်ညစ်ညစ်ထားဖို့ဖြောင်းပြတယ်ပြီးတော့သူကဘုရင်ကြီးကိုစိုးရင်ကြောက်လန့်ခြင်းမရှိပါနဲ့အရှင်မင်းကြီးသူစီးသွားတဲ့မြင်းကသူ့ကိုဘေးကင်းလုံခြုံစွာနဲ့ပင်လယ်ကိုဖြတ်ပြီးကုန်းပေါ်ကိုခေါ်ဆောင်သွားမှာပါမင်းပြောတော့မှန်ပါစေလို့မျှော်လင့်နေဒါပေမဲ့မင်းပြောတယ်လို့မဟုတ်ခဲ့ရင်တော့ငါရဲ့သားတော်ပြန်လာတဲ့အထိမင်းကိုအကျဉ်းချထားမယ်အိမ်ရှိဆန်ကအခုလေထဲကိုမြင့်တက်မြင့်တက်နေပါပြီသူကမြင်းကိုရက်တန့်ဖို့အကောင်ဆုံးကြိုးစားပါတယ်ဒီလိုနဲ့ပဲနောက်ဆုံးမှာမြင်းရဲ့ဒုတိယဆိုင်ကျိုးကိုတွေ့သွားတယ်အိမ်ရှိဆန်ကဒုတိယမြောက်ဆိုင်ကျိုးကိုဖမ်းကန်လိုက်တဲ့ဆိုရင်ပဲမြင်းကအောက်ကိုတခါတည်းထိုးဆင်းပါတော့တယ်ခဏကြာအိမ်ရှိဆန်ကနန်းတော်ကြီးတစ်ခုရဲ့ခေါင်းမိုးပေါ်သူရောက်နေတဲ့ဆိုတာကိုသိလိုက်ရတယ်အခုတော့အတော်လေးကိုမှောင်လာပါပြီညဘက်ကိုရောက်ခဲ့ပြီပေါ့ခဏကြာအိမ်ရှိဆန်ကလေကားလေးတစ်ခုတွေ့လိုက်တယ်အဲ့ဒီလေကားကအခန်းကျင်းလေးတစ်ခုစီသွားတဲ့လေကားပေါ့အိမ်ရှိဆန်ကလေကားအတိုင်းအခန်းလေးစီကိုတက်သွားလိုက်တော့အခန်းဝမှာအဆောင်လူတန်ကြီးတွေအိပ်ပျော်နေတာကိုတွေ့လိုက်ရတယ်အိမ်ရှိဆန်ကအိပ်နေတဲ့အဆောင်လူတန်ကြီးတွေအနားကနေတတိထားပြီးဖြတ်သွားတယ်အဆောင်တွေကိုကြော်ပြီးရနဲ့အင်မတန်လှပတဲ့အိမ်ရှိဆန်မင်းသမီးလေးရှိရာအခန်းလေးထဲကိုဝင်သွားလိုက်တယ်မင်းသမီးလေးရဲ့ဘေးပတ်လည်မှာတော့အိပ်ပျော်နေတဲ့ရန်ရွေတော်အမျိုးသမီးတွေကိုတွေ့ရပြန်တယ်အိမ်ရှိဆန်စဉ်းစားတယ်သူ့ရဲ့ဘေးကင်းလုံခြုံရေးကိုမင်းသမီးကပဲကာကွယ်ပေးနိုင်မယ်လို့ဒီတော့အိမ်ရှိဆန်ကမင်းသမီးလေးကိုနှိုးလိုက်ပါတယ်မင်းသမီးထပါအောင်ဗျ
ပါရှာပြည့်ရှင်ရဲ့တားတော့မင်းသမီးလေးရဲ့အရှိမရောက်နေအောင်တွေ့လားမင်းသမီးရဲ့နန်းတော်ကိုတွေ့ပြီးတော့ဝင်လာတာမို့လို့မင်းသမီးကသာဘရင်သားတော်ကိုစေနာထားပြီးမကူညီရင်အဆောင်တွေကျွန်တွေရဲ့ပြုသမျှနှုရမယ့်အခြေအနေကိုရောက်တော့မယ် အိမ်ရှိဆန်ရဲ့စကားဆုံးတော့မင်းသမီးလေးကအခုလိုပြန်ဖြေတယ်အရှင်သာကျွန်တော်မျိုးမပင်္ဂလားပြည်ရဲ့ဘရင်သမီးတော်ဖြစ်တယ်ဒါကြောင့်မင်းသားဘာမှကြောက်စရာမလိုပါဘူးဒီတိုင်းပြည်ထဲမှာလှက်လိုက်လဲလဲကြိုးဆိုခြင်းအလွယ်ပြီးတင်ဘာမှရှာမတွေ့နိုင်ပါဘူးမင်းသားအစာစားပြီးအနားယူဖို့လိုတယ်မင်းသားအတွက်အဆဆလိုလေသေးမရှိအောင်ကျွန်တော်မျိုးမရဲ့အမျိုးသမီးတွေကိုလှုပ်ပေးမယ်မနေ့ကမှတင်းရဲ့ထူးဆန်းတဲ့ဆက်လံကိုကျွန်မနားထောင်ပေးပါမယ်နောက်တော့မင်းသမီးလေးရဲ့ရန်ရွေတော်အမျိုးသမီးတွေကအိမ်ရှိဆန်ကိုလှပတဲ့ပြိပေါကားတွေစားကောင်းတောက်ဖွယ်တွေအိယာကောင်းကောင်းရှိနေတဲ့အခန်းကျက်ကြီးတစ်ခုစီကိုခေါ်ဆောင်သွားကြတယ်ဒီလိုနဲ့ပဲအိမ်ရှိဆန်လဲစားတော့ပြီးခဏကြာတာနဲ့အိယာပေါ်လဲရင်အိပ်ပျော်သွားပါတော့တယ်မနက်ကိုရောက်တော့မင်းသမီးလေးကခါတိုင်းထက်ပိုပြီးလှပနေအောင်ဝတ်စားထားပါတဲ့တကယ်တော့ပင်္ဂလာမင်းသမီးလေးကသူမစီကိုထူးထူးဆန်းဆန်းရောက်လာတဲ့ပါရှားပရင်သားတော်ကိုချစ်ကြိုက်နေမိပါပြီမင်းသမီးလေးကဝတ်စားစဉ်ရဲ့အလှပြင်ပြီးအစင်သင့်ဖြစ်တဲ့အခါသူမကကျွန်းတယောက်ကိုအခုလိုမှားလိုက်ပါတယ်ပါရှားအိမ်ရှိဆန်ကိုသွားပြီးမေးလိုက်ငါသူ့စီသွားတွေ့မအောင်လက်ခံဖို့အစင်သင့်ဖြစ်ပြီလားလို့ပင်္ဂလာမင်းသမီးစီကတရင်စကားကိုရပြီးတဲ့အခါပါရှားအိမ်ရှိဆန်ကမင်းသမီးကိုဝမ်းမြောက်ပျော်ရွှင်စွာနဲ့ကြိုဆိုဖို့အရန်သင့်ဆောင်ဆိုင်နေလိုက်ပါတယ်မင်းသမီးရောက်လာလို့အပြန်လဲနှုတ်ဆက်ပြီးတဲ့နောက်မှာပင်္ဂလာမင်းသမီးလေးကအခုလိုစပြောလိုက်တယ်အိမ်ရှိမင်းသားဒီခန်းထဲကိုဘယ်သူမှဝင်မလာနိုင်လို့ကျမတီကိုရောက်လာတာပါကျမနန်းတော်ထဲကိုရှင်ရောက်လာတာကြည်နူးမှုဖြစ်တယ်လို့ရှင်ကစာပြောစေချင်တယ်အိမ်ရှိဆန်မင်းသမီးလေးကိုနှစ်သက်ကူးတဲ့ပထမဆုံးနေ့ရက်မှာပျော်ရွှင်ပွဲတွေကျင်းပနေတော့ဆင်းရဲတဲ့အိန္ဒိယမျိုးသားတို့ရောက်လာကြောင်းသူ့ရဲ့ထိုးဆန်းတဲ့မြင်းနဲ့ပါရှားရဲ့အိမ်ရှိဆန်မင်းသမီးကိုအလဲလဲလှုပ်လို့တဲ့ကြောင်းအိန္ဒိယမျိုးသားရဲ့အပေးယူကိုဘရင်ကြီးကလက်ခံမှာကိုအိမ်ရှိဆန်ကစိုးရင်ခဲ့ရတဲ့ကြောင်းနောက်တော့အိမ်ရှိဆန်ကထိုးဆန်းတဲ့မြင်းကိုစီးပြီးဒုတိယဆိုင်ကျိုးမတွေ့ရလို့လေတဲ့အမြင့်ဆုံးနေရာထိရောက်ခဲ့ရကြောင်းနောက်မှမြင်းရဲ့ဒုတိယဆိုင်ကျိုးကိုတွေ့ပြီးမြေပေါ်ဆင်းနိုင်လို့ဘင်္ဂလားနန်းတော်ခေါင်မိုးပေါ်ရောက်ခဲ့ရကြောင်းအဲ့ဒီဟာနဲ့တဆင့်လေကားသေးလေးအတိုင်းမင်းသမီးလေးရှိအောင်တက်ပြီးအခန်းဝထိရောက်ခဲ့ကြောင်းနောက်တော့အခန်းဝမှာအိပ်ပျော်နေတဲ့အဆောင်လူတန်ကြီးတွေရှိရနဲ့တိတ်တိတ်လေးဖြတ်ပြီးအခန်းထဲဝင်ခဲ့တဲ့ကြောင်းအိမ်ရှိဆန်ကသူ့ရဲ့ဘေးကင်းလုံခြုံရေးအတွက်မင်းသမီးကိုနိုးခဲ့ရတဲ့ကြောင်းမင်းသမီးကိုတွေ့ပြီးတာနဲ့မင်းသမီးရဲ့အလှပနဲ့တနာကျင်နာစိတ်ရှိခြင်းပေါ်နှစ်သက်ညံ့နိုးမိတဲ့ကြောင်းစီကာဘက်ကုံပြောပြလိုက်တယ်အိမ်ရှိဆန်ရဲ့စကားကြောင့်ပင်္ဂလာမင်းသမီးလေးရှက်သွေးဖြာပြီးအခုလိုပြန်ပြောတယ်အရှင်သားပြောတဲ့အဖြစ်အပျက်တွေကိုကျမစိတ်ဝင်တစားနဲ့နားထောင်ပေးပါပြီအရှင်သားရဲ့အန်တီကိုကျမတွေးမိပြီးကြောက်ရွံ့တုန်လှုပ်မိတယ်တကယ်တော့ညို့တက်ရှိတဲ့မြင်းကအရှင်သားကိုကျမနန်းတော်စီရောက်ခေါ်လာခဲ့တာပဲကျမရှစ်နှလုံးသားကိုသိမ့်ပတ်အနိုင်ယူလိုက်ပြီဆိုတော့ကျမသိလိုက်တယ်အခုညနေစာစားနေချိန်ရောက်ပြီဆိုတော့ပင်္ဂလာမင်းသမီးလေးကဦးဆောင်ပြီးလှပတဲ့ခန်းမတစ်ခုစီဝင်သွားပြီးအရသာရှိလာတဲ့အစားအသောက်တွေကိုအိမ်ရှိဆန်နဲ့တူတူထိုင်စားလိုက်ကြပါတဲ့ညနေစာစားပြီးတဲ့နောက်မှာမင်းသမီးလေးကစပြောတယ်အရှင်သားအခုတင်ရတင်တိုင်းပြည်ကိုပြန်ဖို့စဉ်းစားနေတယ်မဟုတ်ပါလားဒါပေမဲ့ကျမရဲ့ဖခင်ဘရင်ကြီးရဲ့နန်းတော်ကိုမမြင်ဘူးသေးပဲနဲ့ပြန်မသွားသင့်ဘူးပင်္ဂလာမင်းသမီးလေးရဲ့စကားကိုပါရှားဘရင်သားတော်ကဝမ်းမြောက်စွာလက်ခံသဘောတူလိုက်တယ်ဒါပေမဲ့ပါရှားအိမ်ရှိဆန်ကသူ့ဝတ်နေကြဝတ်စားတွေနဲ့မင်းသမီးလေးရဲ့ဖခင်ပင်္ဂလာဘရင်ကြီးစီသွားပြီးမတွေ့ချင်ပါဘူးဒီတော့မင်းသမီးလေးကိုကြိုးကြောင်ပြောပြလိုက်တယ်မင်းသမီးလေးကသူ့ဖခင်ပါရှားအိမ်ရှိဆန်ကိုတွေ့တာနဲ့သမီးဖြစ်သူမင်းသမီးလေးနဲ့လက်ထပ်ခွင့်ပြုမှာပဲလို့စဉ်းစားပြီးအိမ်ရှိဆန်လိုအပ်တာမှန်သမျှအကုန်လုပ်ပေးမယ်လို့ပြန်ပြောလိုက်တယ်ပင်္ဂလာမင်းသမီးပြောတဲ့စီစဉ်ကိုအိမ်ရှိဆန်ကသဘောမတူပါဘူးတီတော့သူကအခုလိုပြောပြတယ်မင်းသမီးသာခွင့်ပြုမယ်ဆိုရင်တော့ကျုပ်ပါရှားကိုအရင်ဆုံးပြန်ပြီးတော့ကျုပ်ဘေးကင်းလုံခြုံတဲ့အကြောင်းဖခင်ဘရင်ကြီးကိုအတိပေးလိုက်ချင်တယ်ပြီးရင်တော့ကျုပ်ဒီနန်းတော်ကိုသစိမ်းတယောက်ဖြစ်ပြန်လာမှာမဟုတ်ဘူးမင်းသမီးရဲ့ကျင်းရတော့အိမ်ရှိဆန်အဖြစ်နဲ့ပြန်လာခဲ့မှာပြီးရင်တော့ကျုပ်ကမင်းသမီးကိုလက်ထပ်ခွင့်တောင်းမယ်လေပါရှားအိမ်ရှိဆန်ကအခုလိုခွင့်တောင်းနေပေမဲ့မင်းသမီးလေးကသူ့ကိုသွားခွင့်မပြုလို့ဘင်္ဂလားနန်းတော်မှာပဲဆက်နေလိုက်တာ2 လတင်းတင်းပြည့်သွားပါတယ်ဒီတော့နောက်ဆုံးမှာဘင်္ဂလားမင်းသမီးလေးကိုတခါတည်းခေါ်ဆောင်ပြီးပါရှားကိုပြန်ဖို့အိမ်ရှိဆန်ဆုံးဖြတ်လိုက်တယ်အိမ်ရှိဆန်ကဘင်္ဂလားမင်းသမီးလေးကိုသူစီးလာတဲ့ညို့ယူဖန်ဆားတဲ့မြင်းပေါ်တင်လိုက်တယ်ပြီးမှမင်းသမီးရဲ့နောက်ကနေတက်ထိုင်ပြီးမြင်းဆိုင်ကျိုးစဆွဲလိုက်တယ်မြင်းကလည်းလင်းမြန်တဲ့အရှိန်ဟုန်နဲ့
ပါရှားဘုရင်နန်းတော်စီခေါ်ဆောင်သွားခဲ့တယ်။နန်းတော်ရောက်တော့အိမ်ရှိဆန်ကဘင်္ဂလားမင်းသမီးကိုအထင်းတော်တွေနဲ့ထားခဲ့ပြီးသူမကိုကိူဆိုင်ဖို့မှားသွားတယ်။ပြီးတော့အိမ်ရှိဆန်ကသူ့ကိုတေးသွားပြီလို့ထင်နေတဲ့သူ့ဖခင်ဆိုလ်တန်ဘုရင်ကြီးရှိရာအိမ်တော်စီချင်းကပ်သွားလိုက်တယ်။သားတော်အိမ်ရှိဆန်ရဲ့အဖြစ်ပြက်ဇလန်းတွေကိုနားထောင်ပြီးတဲ့နောက်ဘုရင်ကြီးကအိမ်ရှိဆန်တည်ဆုံးတဲ့ထိမ်မှန်နဲ့နန်းတော်ထဲငိုကြွေးနေတဲ့အတန်တွေကိုတိတ်ခိုင်းလိုက်တယ်။ပြီးတော့ဘုရင်ကြီးကကြီးညာချက်တစ်ခုထုတ်ပြန်လိုက်တယ်။အဲ့ဒါကတော့သားတော်နဲ့ဘင်္ဂလားမင်းသမီးလေးကိုသဘောတူရုံမကသားတော်နှစ်သက်ချစ်မြတ်နိုးစွာချက်တဲ့မင်းသမီးလေးကိုသွားတွေ့ဖို့ဆုံးဖြတ်လိုက်တယ်ဆိုတာပါပဲ။ဘုရင်ကြီးကချွေးမလောင်စီသွားမတွေ့ခင်အိန္ဒိယအမျိုးသားကိုအခေါ်တော်လွှတ်လိုက်တယ်။သားတော်ဘေးကင်းလုံခြုံစွာနဲ့ပြန်ရောက်မလာမချင်းအကျဉ်းချထားမယ်လို့ပြောထားခဲ့တဲ့စကားအရအခုလိုသားတော်ဘေးကင်းစွာနဲ့ပြန်ရောက်လာလို့အိန္ဒိယအမျိုးသားကိုအကျဉ်းကနေလွတ်ဖို့ဘုရင်ကြီးကစီစဉ်လိုက်တာပါ။ဘုရင်ကြီးကကဲမင်းရဲ့မြင်းကိုယူပြီးတော့သွားပြီးတော့နောက်တစ်ခါငါရဲ့ပါရှားနန်းတော်စီလုံးဝမလာခဲ့နဲ့တော့အိန္ဒိယမျိုးသားကအပြန်လန်းမှာအခုလိုစဉ်းစားမိတယ်။သူအကျဉ်းထောင်ထဲမှာရှိနေတော့ပါရှားဘုရင်သားတော်နန်းတော်ကိုပြန်ရောက်လာတဲ့အကြောင်းနန်းတော်ထဲမဝင်ခင်မင်းသမီးကိုတနေရာမှာခဏထားခဲ့တဲ့အကြောင်းဒီတော့အိန္ဒိယမျိုးသားကဘင်္ဂလားမင်းသမီးကိုမြင်းပေါ်တင်ပြီးပါရှားဘုရင်ဆိုတန်နဲ့အိမ်ရှိဆန်တို့ကောင်းပေါ်ကနေပြန်သွားဖို့ရဲ့ဘုရင်နဲ့အိမ်ရှိဆန်ကမင်းသမီးကိုတွေ့ပေမဲ့ကဲနိုင်မှာမဟုတ်ဘူးလို့တွေးမိပြီးစဉ်းစားထားတဲ့အတိုင်းပဲတကယ်လှုပ်လိုက်ပါတယ်။ဒီဖြစ်ပျက်ကိုတွေးလိုက်ရတဲ့ဘုရင်ကြီးကဝမ်းနဲ့ပူဆွေးပြီးနန်းတော်ထဲပြန်ဝင်လာချိန်မှာသူ့သားတော်ကရစ်နှက်စရာပုံစံအဝတ်စားတွေဝတ်ပြီးမင်းသမီးခေါ်ဆောင်သွားခဲ့ရတဲ့နေရာကိုရှာတွေ့ဖို့ရဲ့ကောက်ကျစ်တဲ့အိန္ဒိယမျိုးသားရဲ့အကြံစီကိုသိလိုက်ရတဲ့မင်းသမီးကအဲ့ဒီမျိုးသားပြောတာတွေကိုညှင်းဆန်နေတော့အိန္ဒိယမျိုးသားကမင်းသမီးကိုအကြံဖက်ချင်းချောက်တာတွေလုပ်ပါတော့တယ်။ဒီနေ့မှာတော့အိန္ဒိယမျိုးသားရဲ့ရက်ဆက်ကြမ်းကြုတ်မှုတွေကခါတိုင်းထက်ပိုဆိုးလာလို့မင်းသမီးလေးကဖြတ်သွားဖြတ်လာမြင်းစီသမားတွေကြားလာအောင်အတန်ကုန်အော်ဟေအကူအညီတောင်းလိုက်တယ်။မင်းသမီးရဲ့အော်တန်ကြောင့်မြင်းစီသမားတွေအကူအညီပေးဖို့ရောက်လာကြတယ်။မြင်းစီသမားတွေထဲကတယောက်ကတော့ကက်ရှ်မီးယားဘုရင်ဖြစ်နေတာတွေ့လိုက်ရပါတယ်။သူကဘင်္ဂလားမင်းသမီးရဲ့ပြောပြတာတွေနားထောင်ပြီးရနဲ့ကောက်ကျတဲ့အိန္ဒိယမျိုးသားကိုတပ်ပစ်လိုက်တယ်။ကက်ရှ်မီးယားဘုရင်ကအခုလိုကဲတံပေးရနဲ့မင်းသမီးကိုသူ့နန်းတော်စီခေါ်သွားပြီးမင်းသမီးရဲ့အံ့ဩစရာကောင်းတဲ့အလှပကြောင့်သူလက်ထက်လိုတဲ့အကြောင်းထုတ်ပြောလိုက်တယ်။တကယ်တော့ကက်ရှ်မီးယားဘုရင်ကမင်းသမီးရဲ့ဆန္ဒအမှန်ကိုမမေ့ပဲတစ်ဖက်သက်လက်ထက်လိုတာကြောင့်အခုချက်ချင်းပျော်ပွဲရှင်ပွဲတွေကျင်းပပြီးလက်ထက်မင်္ဂလာခမ်းနားလုပ်ဖို့အမိန့်ထုတ်ပြန်လိုက်တယ်။ဘင်္ဂလားမင်းသမီးလေးကပါရှားအိမ်ရှိဆန်ကိုလက်ထက်မဲ့လို့ကတိပေးထားတာကြောင့်ကက်ရှ်မီးယားဘုရင်ကိုလုံးဝယူလို့မဖြစ်ဘူးလေ။ဒီတော့သူမကိုအတင်းကျပ်လက်ခံခိုင်းနေတာကနေရက်တံပေးဖို့တခုခုလုပ်ရတော့မှာပေါ့။ဒီတော့သူမကယူသွားတဲ့ပုံစံနဲ့ဟန်ဆောင်ပြလိုက်တယ်။ယူချင်အောင်စောင့်နေတဲ့မင်းသမီးကတွတ်ခါပြီးထိမ့်သိမ့်မရတဲ့ပုံစံကြမ်းတမ်းတဲ့ပုံစံဖြစ်နေတော့တိုင်းပြည်တစ်ခုလုံးမှာရှိသမျှသမားတော်တွေအားလုံးကိုခေါ်ပြီးပြတာပေါ့။ဒါပေမဲ့ဘင်္ဂလားမင်းသမီးလေးပြန်ပြီးကျမ်းမာလာအောင်ကူစားပေးနိုင်တဲ့သမားတော်ကိုစုလက်တွေအများကြီးချင်းမြင့်မဲလို့အမိန့်တော်ထုတ်ပြန်လိုက်တယ်။ဒီသတင်းကိုကြားလိုက်ရတဲ့ပါရှားအိမ်ရှိဆန်တက်တော့ဒါကအခွင့်အရေးကောင်းတစ်ခုပေါ့လေ။ပါရှားအိမ်ရှိဆန်ကကက်ရှ်မီးယားဘုရင်ပြောတဲ့မင်းသမီးလေးကသူပျောက်ဆုံးနေတဲ့မင်းသမီးပဲဖြစ်ရမယ်။အခုသူမကနာမကျန်းဖြစ်နေမှာပဲဆိုပြီးကက်ရှ်မီးယားကိုထွက်သွားလိုက်တယ်။ကက်ရှ်မီးယားကိုရောက်တော့ဘုရင်အလစ်ကိုဆောင်ပြီးမင်းသမီးလေးရဲ့အခန်းထဲကိုဝင်လိုက်ပါတယ်။မင်းသမီးလေးကခုံမထိုင်ပြီးတချင်းဆူနေပါတဲ့။တချင်းစာသားတွေကတော့ပါရှားအိမ်ရှိဆန်ကိုသူမရဲ့အသေးနှလုံးပေးခဲ့ပြီးဆိုတဲ့စာသားတွေပါ။ဘင်္ဂလားမင်းသမီးလေးကပါရှားအိမ်ရှိဆန်ကိုမြင်တော့နောက်ထပ်သမားတော်ရောက်လာပြန်တယ်လို့ပဲထင်တာပေါ့။တကယ်တော့ရုပ်ဖြတ်ထားတဲ့ပါရှားအိမ်ရှိဆန်ရဲ့မုတ်စိတ်မွေးရှည်ကြီးတွေကြောင့်မမှတ်မိတာပါ။သမားတော်ကိုတွေ့လိုက်ရတော့မင်းသမီးလေးကဒေါသထွက်ပြန်တယ်။ဒါပေမဲ့အိမ်ရှိဆန်ကမင်းသမီးလေးကြားနိုင်လောက်တဲ့လေတံတူတူလေးနဲ့သူကအိမ်ရှိဆန်ဖြစ်တယ်ဆိုတဲ့အကြောင်းပြောပြလိုက်တယ်။မင်းသမီးလေးကသူ့မောက်လာခဲ့တာဆိုတဲ့အကြောင်းသိသွားတော့အတန်တိတ်သွားတယ်။အဲဒီအချိန်မှာကက်ရှ်မီးယားဘုရင်ပြန်ဝင်လာတော့သမားတော်ဖြင့်ဟန်ဆောင်ထားတဲ့ပါရှားအိမ်ရှိဆန်ကမင်းသမီးကိုသူ့ကိုယ်ပိုင်နီလန်းနဲ့ကူစားပေးမယ်လို့ခွင့်တောင်းလိုက်တယ်။ပြီးတော့အိမ်ရှိဆန်ကကက်ရှ်မီးယားဆိုလ်တန်ကိုအခုလိုဆက်မိတယ်။ဘင်္ဂလားမင်းသမီးလေးကဒီလောက်ဝေးတဲ့နေရာကနေဒီကက်ရှ်မီးယားနန်းတော်တွေကိုဘယ်လိုရောက်လာလဲဆိုတော့ကိုကျွန်တော်သိရရင်တော့ကူသားဖို့နီလန်ကပို့ပြီးတော့အစွမ်းထပ်ပါလိမ့်မယ်။ဒီစကားကိုကက်ရှ်မီးယားဆူတန်ကမင်းသမီးကိုကောက်ချက်တဲ့အိန္ဒိယမျိုးသားတို့ကညှို့ယူဖမ်းစားနိုင်တဲ့မြင်းပေါ်တင်ပြီးခေါ်ဆောင်သွားတာတွေအဲ့ဒီမြင်းကိုအိန္ဒိယမျိုးသားကယတနာတပားလိုသဘောထားတာတွေကိုအိမ်ရှိဆန်သိအောင်ပြောပြလိုက်တယ်။အဲ့ဒီမြင်းမဲပေါ့ဗျာဒုက္ခရီအကြီးကျယ်ပေးလို့နော်
မင်းသမီးလေးကအဲ့ဒီမြင်းမော်ကိုတက်လိုက်တာနဲ့အညှို့ခံရတော့တယ်ဒါပေမဲ့အဲ့ဒီမြင်းရဲ့အကူအညီနဲ့ကျွန်တော်သူမကိုကုစားပေးနိုင်ပါတယ်ဒီတော့မင်းကြီးကအမိန်ပေးလိုက်ပါနန်းတော်ရှိကရင်မြင့်မော်မြင်းကိုခေါ်ထားဖို့နောက်တနေ့မနက်မှာတော့ညို့ယူဖန်စားတဲ့မြင်းကနန်းတော်ရှိရင်ပြင်မှာရောက်နေတော့တွေ့လိုက်ရတယ်နန်းတော်အရာရှိတွေနဲ့ပြည်သူတွေကမြင်းရဲ့ဘေးပပတ်လယ်မှာဝိုင်းကြည့်နေကြတယ်သူတို့ကြည့်ချင်တာကတော့တမားတော်တက်ကဘင်္ဂလားမင်းသမီးရဲ့ယူနန်းနဲ့ယောဂါကိုပြအောင်ကုပေးမဲ့ပုံကိုပေါ့ခဏကြာမှတန်မိုးကြီးမားတဲ့ဝတ်စားတွေဝတ်ပြီးလေပင်းနဲ့ခါမှာတဖြက်ဖြက်တောက်ပနေတဲ့ရတနာတွေဆင်မြန်းထားတဲ့မင်းသမီးလေးဟာရဲတိုက်ထဲကနေထွက်လာတယ်မင်းသမီးလေးရဲ့နောက်မှာတော့ရန်ရွေတော်တွေကအရန်သင်းရှိနေတဲ့မြင်းပေါ်ဝိုင်းမာပြီးတင်မေးကြတယ်ဆိုတန်နဲ့သူ့ရဲ့မင်းညင်မင်းသားတွေကရင်ပြင်းရဲ့ခုံပေါ်မှာထိုင်ပြီးကြည့်နေကြတာပေါ့အဲ့ဒီအချိန်မှာတမားတော်ဟန်ဆောင်ထားတဲ့ပါရှားအိမ်ရှိဆန်ကမြင်းကို၃ချိန်တိတိပတ်ပြီးလမ်းလျှောက်လိုက်တယ်တမားတော်ကသူ့ရင်ဘက်တက်တဲ့နေရာမှာလက်ပိုက်လေးရဲ့အနေထားနဲ့ပေါ့နောက်ပြီးတမားတော်ရဲ့ပါဆက်ကနေထူးခြားတဲ့စကလုံးတွေရွတ်နေတာကိုဆိုတန်ပါဝင်အားလုံးကစိတ်ဝင်စားနဲ့စောင့်ကြည့်နေကြတယ်နောက်တော့သူ့ရဲ့တောင်းဆိုချက်တိုင်းနန်းတွင်းလူတွေကမြင်းပပတ်လဲမှာမီးအိုးတွေကိုချထားလိုက်ကြတယ်နောက်တော့တမားတော်ကမြင်းပေါ်တက်ပြီးမင်းသမီးရဲ့နောက်ကနေလိုက်ပါတယ်မီးအိုးထဲကနေထူထဲတဲ့မီးခိုးလုံးတွေထွက်လာတော့တမားတော်နဲ့မြင်းပေါ်ထိုင်နေတဲ့မင်းသမီးကိုဆိုတန်တို့တစ်ဖွဲ့လုံးမမြင်ရတော့ဘူးဖြစ်သွားတယ်ပါရှားအိမ်ရှိဆန်ကမြင်းဆိုင်ကျိုးဆွဲလိုက်တာနဲ့တဟုန်ထိုးလေရဲကိုတက်သွားပါတော့တယ်မီးခိုးတွေကြောင့်ဘာမှမမြင်ရတဲ့ဆိုတန်ကိုပါရှားအိမ်ရှိဆန်ကအခုလိုအော်ပြောလိုက်တယ်ကက်ရှ်မီးယားဆူတန်နောက်တစ်ကြိမ်မိမပြိုတူကိုလက်ထပ်ခြင်းနေဆိုရင်တော့သူမရဲ့ဆန္ဒသဘောထားကိုအရင်မေးတာကအကောင်းဆုံးဖြစ်လိမ့်မယ်သိလားညို့ယူဖန်စားတဲ့မြင်းကမကြခင်မှာပဲအိမ်ရှိဆန်နဲ့ဘင်္ဂလားမင်းသမီးလေးကိုပါရှားစီပြန်ပို့ပေးလိုက်ပါတယ်ပါရှားရောက်တာနဲ့တပြိုင်နက်တည်းဘင်္ဂလားမင်းသမီးလေးကိုပါရှားအိမ်ရှိဆန်ကလက်ထပ်လိုက်တယ်ပါရှားဆိုတန်ကလူလားလက်ခံတယ်လို့ဘင်္ဂလားပြည်ကြီးကလည်းရဲရင်နဲ့သူ့ရဲ့ကောင်းကိုသမီးတော်အရွေးချယ်နိုင်လို့ဂုံယူဝမ်းမြောက်နေပါတဲ့ဟုတ်ကဲ့ပါရှင်ဒါကတော့စာရေးဆရာမတီချေလိုင်ရေးသားထားတဲ့ကလေးအကြိုက်ရွှေပုံပြင်များစာအုပ်ထဲကညို့ယူဖန်စားတဲ့မြင်းဆိုတဲ့ပုံပြင်လေးပဲဖြစ်ပါတယ်အခုကြည့်နေတဲ့ပရိသတ်တွေအားလုံးသဘောကျနှစ်သက်မယ်လို့ယုံကြည်ပါတယ်ရှင်အခုလိုမျိုးပုံပြင်တွေသဘောကျရဆိုရင်တော့ကျမတို့ channel ကို YouTube ကနေကြည့်နေတယ်ဆိုရင်တော့ subscribe လေးလုပ်ထားပေးပါ Facebook ကနေကြည့်နေတယ်ဆိုရင်တော့ follow လေးလုပ်ခဲ့ပါရှင်ဒီပုံပြင်လေးကိုတော့ကျမလေးဒီခင်နဲ့ကိုရှိုင်းတို့ကတင်ဆက်ပေးခဲ့တာပါအားပေးနေတဲ့ပရိသတ်တွေအားလုံးကျေးဇူးတင်ပါတယ်ရှင်